အားလုံးပဲမင်္ဂလာပါဖော်ဖော်အနန္ဒိမ channel ရဲ့အကြချင်းတူရင် online တော့ဆိုတဲ့စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Europa League ပွဲစဉ်နဲ့ကစားကြအောင်မှာဖြစ်တယ်ဒီနေ့ Europa League ပွဲစဉ်နဲ့အကုန်မလုံးနိုင်တဲ့အတွက် channel ပွဲစဉ်တွေကို Telegram မှာတင်ပေးထားပါတယ် Telegram ကိုမ join ရသေးရင်ကိုမမှာ Telegram link ချပေးထားပါတယ်ဒီနေ့မှာတော့ Europa League ပွဲစဉ်တချို့ကိုသုံးသက်ခံမှရွေးချယ်ပေးလိုက်ပါတယ်မနေ့ကတပွဲကောင်းမှန်မှာပွဲကျွန်တော်ရဲ့ member တွေအားလုံးကို Liverpool body နဲ့ဂိုးပေါက်အပေါ်ပေးခဲ့မှာနှစ်ပွဲလုံးအပေါင်းပြခဲ့တယ်ဒီနေ့မှာလည်း Europa League ဒီပွဲကောင်းကစားခြင်းသူများတပတ်စာမမဝင်ကြီးသူများကျွန်တော်ရဲ့ Viber နံပါတ်အပေါင်း959 95368နှစ်18နှစ်ကိုလောက်ဆက်တဲ့စုံစမ်းမေးမြန်းနိုင်ပါတယ်ဒီနေ့ Europa League မောင်းတွေတင်ပေးမှဖြစ်လို့ Telegram ကိုလည်း join ထားဖို့လည်းအတိပေးခြင်းပါတယ် Telegram link ကိုcomment မှာချပေးထားပါတယ်အစီအစဉ်လေးမစခင်ဒီဗီဒီယိုဖိုင်ကြည့်နေချိန်မှာ like ကလေးမနဲ့ရတယ် like ကလေးနှိပ်ထားပေးဖို့နဲ့ဘောလုံးမဲ့ဝါသနာပိုင်းကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပေးဖို့မြစ်တာရက်ခံအပ်ပါတယ်ပထမဆုံးအနေနဲ့သုံးသက်ခံမှရွေးချယ်ပေးမှာက Aston Villa အသင်းနဲ့ဆဲဘက်ပွဲစဉ်မှာဖြစ်ပါတယ်။ Asian Aston Villa ကရမှတ်18မှတ်နဲ့အဆင့်2မှာရပ်တည်နေပြီး Europa League ဓာတ်ရိုက်တက်ရောက်သွားခဲ့ပြီဖြစ်တယ်။အဲ့ဒီဆဲဘက်ဟာရမှတ်6မှတ်နဲ့အဆင့်28မှာရပ်တည်နေတယ်။အားလုံးသိကြတဲ့အတိုင်း Asian Aston Villa ကအင်္ဂလန်ပရီးမီးယားလိဂ်ကလပ်အသင်းဖြစ်ပြီးအဲ့ဒီဆဲဘက်က Australia ကလပ်အသင်းဖြစ်တယ်။ဒီဘက်မှာ Asian Aston Villa ကတလုံး40ရှုံးဂိုးပေါင်းသေး3လုံးသေးပေါက်တယ်ကျွန်တော်ဒီဘက်မှာAsian Aston Villa body နဲ့ဂိုးပေါင်းအောက်ကိုရွေးချယ်ပါတယ်။ Asian Aston Villa က Europa League အင်ကွင်း3ဘက်မှာ3ပွဲလုံးအနိုင်ကစားထားပြီးတိုက်စစ်က9ဂိုးသွင်းထားပြီးခံစစ်ကတကိုးတည်းတာပြန်ပေးထားရတယ်။အင်ကွင်းကားနဲ့ဖောင်ကောင်းနေတာတွေ့ရပြီး Europa League အင်ကွင်း3ဘက်မှာလည်းဘောရောနာကိုတကိုးကိုမရှိမကာပီတဲအဖြစ်ကို2ဂိုးကိုမရှိနဲ့အနိုင်ကစားထားပြီးရန်ဝိုင်းကိုလည်း2ဂိုးတကိုးနဲ့အနိုင်ကစားထားတယ်။အင်ကွင်း3ဘက်မှာရှုံးမမရှိအနိုင်ကစားထားတယ်။အဲ့ဒီအင်ကွင်း3ဘက်မှာ2ပွဲကလေးရှေ့ရထားတော့ Asian Aston Villa ဖြစ်တယ်။အဲ့ဒီဆဲဘက်ဟာလည်း Europa League အဝေးကွင်း3ပွဲမှာနိုင်ပွဲမရရှိပဲ3ပွဲလုံးရှုံးနေထားပြီးဆဲဘက်တိုက်စစ်ကတကိုးတည်းအသွင်းထားပြီးခံစစ်က9ဂိုးထိပြန်ပေးထားရတယ်။အဝေးကွင်း3ပွဲမှာလိုင်ယွန်ကို2ဂိုးကိုမရှိဘူရောနာကို4ဂိုးတကိုးဖရိုင်ဘက်ကို2ဂိုးကိုမရှိနဲ့3ပွဲလုံးရှုံးနေထားတယ်။နောက်တစ်ပွဲကပေါ်တိုနဲ့ရိန်းဂျာပွဲစဉ်မှာဖြစ်ပါတယ်။ပေါ်တိုဂီကလပ်ပေါ်တိုကရမှတ်14မှတ်နဲ့အဆင့်9မှာရပ်တည်နေပြီးအဲ့ဒီစကော့တလန်ကလပ်ရိန်းဂျာကလည်းရမှတ်4မှတ်နဲ့အဆင့်31မှာရပ်တည်နေတယ်။ Asian Porto အတွက်ဒီပွဲဟာအရေးကြီးတဲ့ပွဲစဉ်တစ်ပွဲဖြစ်ပြီး Europa League ဓာတ်ရိုက်အောင်ဖို့ဒီပွဲမှာတေချာပေါက်အနိုင်ကစားရမှာဖြစ်တယ်။ Porto ဟာ Europa League အင်ကွင်း3ပွဲမှာ3ပွဲလုံးအနိုင်ကစားထားပြီးအင်ကွင်းတိုက်စစ်က9ဂိုးသွင်းထားပြီးခံစစ်က2ဂိုးတည်းတာပြန်ပေးထားရတယ်။အင်ကွင်း3ပွဲမှာ Porto 2-1 Zibeta Porto 3-0 Knight Porto 2-1 Memo ဆိုပြီး3ပွဲနဲ့ရှုံးမဖြစ်အနိုင်ကစားထားတယ်။အခုဒီပွဲမှာ Asian Porto ကနှလုံး90နိုင်ဂိုးပေါင်းသေး3လုံး20နိုင်ပေါက်တယ်။ဒီပေါက်ချင်းနဲ့ဆိုရင်အင်ကွင်း3ပွဲမှာနိုင်တဲ့ပွဲတစ်ပွဲတည်းပဲကြည့်အောင်ထားတာဖြစ်တယ်။ပေါ်တိုအတွက်ဒီပွဲကအရန်ရေးကြီးတဲ့ပွဲစဉ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီပွဲမှာ Asian Porto body ကိုရွေးချယ်ပါတယ်။အဲ့ဒီ Ranger ဟာလည်း Europa League အဝေးကွင်း3ပွဲမှာနိုင်ပွဲမရရှိသေးပဲ3ပွဲလုံးရှုံးနေထားတယ်။အဝေးကွင်းတိုက်စစ်ကလည်း2ဂိုးတည်းတာသွင်းထားပြီးခံစစ်က9ဂိုးထိပြန်ပေးထားရတယ်။အဝေးကွင်း3ပွဲမှာ Stankaret 2-1 Ranger Baran 3-0 Ranger Faran Bayo 2-1 Ranger ဆိုပြီး3ပွဲလုံးရှုံးနေထားခဲ့တယ်။အဝေးကွင်းကားတစ်ဖောက်မကောင်းတာကိုတွေ့ရပြီးအဲ့ဒီအဝေးကွင်း3ပွဲမှာတိုက်စစ်က2ဂိုးတည်းတာဂိုးသွင်းထားနိုင်တယ်။ဒါကြောင့်ကျွန်တော်ဒီပွဲမှာဂိုးပေါင်းအောက်ကိုပါရွေးချယ်ပါတယ်။ဘော်ဒီမှာတော့အထက်မှာပြောခဲ့သလိုပါပဲ။နောက်တစ်ပွဲကလိုင်းလီနဲ့ Prime ပွဲစဉ်မှာဖြစ်ပါတယ်။ Asian လိုင်းလီကရမှတ်9မှတ်နဲ့အဆင့်21မှာရပ်တည်နေပြီးအဲ့ဒီ Prime ကရမှတ်18မှတ်နဲ့အဆင့်3မှာရပ်တည်နေတယ်။ Asian လိုင်းလီအတွက်ဒီပွဲမှာအနိုင်ရမှသာ Play-off ကစားခွင့်ရမှာဖြစ်ပြီးအဲ့ဒီ Prime ဟာ Europa League ကိုတိုက်ရိုက်တက်ခွင့်ရပေမဲ့ဒီပွဲမှာတေးတမတ်ရမှသာစိတ်ချရမှာဖြစ်တယ်။ Asian Live League က Europa League အင်ကွင်း3ပွဲမှာ2ပွဲနိုင်1ပွဲရှုံးနေထားပြီးအင်ကွင်းတိုက်စစ်က9ဂိုးသွင်းထားပြီးခံစစ်က9ဂိုးပြန်ပေးထားရတယ်။ Live League ရဲ့အင်ကွင်းကားဖောင်မဆိုးဘူးလို့ပြောရမှာဖြစ်ပြီးအင်ကွင်း3ပွဲမှာဘာရန်ကို2ဂိုးတကိုးနဲ့အနိုင်ကစားထားပြီး PAOK ကိုအပြန်အလှန်သွင်းဂိုးတွေနဲ့4ဂိုး3ဂိုးနဲ့ရှုံးနေထားခဲ့တယ်။ Dynamo Zagreb ကို4ဂိုးကိုမရှိနဲ့ဂိုးပြတ်အနိုင်ကစားထားပြီး Europa League အင်ကွင်း3ပွဲမှာ2ပွဲနိုင်1ပွဲရှုံးကစားထားတယ်။အဲ့ဒီ Prime ဘက်ဟာလည်း Europa League အဝေးကွင်း3ပွဲမှာတပွဲနိုင်2ပွဲသေးအဝေးကွင်းရှုံးပွဲမရှိကစားထားပြီး Prime ဘက်ရဲ့အဝေးကွင်းတိုက်စစ်က4ဂိုးသွင်းထားပြီးခံစစ်က2ဂိုးပြန်ပေးထားရတယ်။အဲ့ဒီ Prime ဘက်ရဲ့အဝေးကွင်းကားဖောင်ကောင်းနေတာကိုတွေ့ရပြီးအဝေးကွင်း3ပွဲရဲ့ရလဒ်ကိုကြည့်ရရင်ဘောရောနာကိုတစ်ဖက်တကိုးသေးကစားထားပြီးနိုင်ကို3ဂိုးတကိုးနဲ့ဂိုးပြတ်နိုင်ကစားထားတယ်။ဗီတိုရီယာပလာဇန်ကိုဂိုးမရှိသေးကစားထားပြီးအဝေးကွင်း3ပွဲမှာတပွဲနိုင်2ပွဲသေးရှုံးပွဲမရှိကစားထားတယ်။အခုဒီပွဲမှာ Asian Live League ကတလုံး90နိုင်ဂိုးပေါင်းသေး3လုံး90နိုင်ပေါက်တယ်။ကျွန်တော်ဒီပွဲမှာဂိုးပေါင်းအပေါ်ကိုရွေးချယ်ပါတယ်။ဘော်ဒီမှာဆိုရင်အဲ့ဒီ Prime ဘက်ဘော်ဒီကိုရွေးချယ်ပါတယ်။
နောက်တစ်ပွဲကလိုင်ယွန်နဲ့ PAOK ပွဲစဉ်မှာဖြစ်ပါတယ်အေရှင်လိုင်ယွန်ကရမတ်18မှတ်နဲ့အဆင့်1မှာရပ်တည်နေပြီးအဲ့ဒီ PAOK ဟာလည်းရမတ်12မှတ်နဲ့အဆင့်7မှာရပ်တည်နေတယ်အေရှင်လိုင်ယွန်ကယူပါလီဓာတ်ရိုက်တက်ရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ဒီပွဲမှာအမှတ်မလိုအပ်ပေမဲ့ PAOK အတွက်နိုင်ပွဲလိုအပ်နေတယ်အခုဒီပွဲမှာအေရှင်လိုင်ယွန်ကတလုံး30နိုင်ဂိုးပေါင်းသေး3လုံး50နိုင်ပေါက်တယ်အေရှင်လိုင်ယွန်ကအင်ကွင်း3ပွဲမှာ3ပွဲလုံးအနိုင်ကစားထားပြီးအင်ကွင်းတိုက်စစ်က6ဂိုးသွင်းထားပြီးခံစစ်က2ဂိုးတည်းတာပြန်ပေးထားရတယ်အင်ကွင်းကားနာဖောင်ကောင်းတယ်လို့အင်ကွင်းခံစစ်ကောင်းတာကိုလည်းတွေ့ရပြီးအင်ကွင်း3ပွဲမှာလည်းလိုင်ယွန်2-0 set back လိုင်ယွန်2-0 base လိုင်ယွန်2-1 eagle ဆိုပြီး3ပွဲလုံးအနိုင်ကစားထားပြီး2ပွဲကလင်းရှစ်ရထားတယ်တစ်ဖက်က PAOK ကိုကြည့်ရရင်လည်းယူပါလီအဝေးကွင်း3ပွဲမှာတပွဲနိုင်တပွဲသေးတပွဲရှုံးကစားထားပြီးအဝေးကွင်းတိုက်စစ်က8ဂိုးသွင်းထားပြီးခံစစ်က9ဂိုးပြန်ပေးထားရတယ်အဝေးကွင်း3ပွဲမှာ setter B ကို3-1 PAOK လိုင်းလီ3-4 PAOK လူတို့က3-3 PAOK ဆိုပြီးတပွဲနိုင်တပွဲသေးတပွဲရှုံးကစားထားတယ်အဲ့ဒီ PAOK ရဲ့တိုက်စစ်ကဂိုးလဲသွင်းသလိုခံစစ်ကလည်းဂိုးပြန်ပေးနေရတယ်ဒါကြောင့်အခုဒီပွဲမှာကျွန်တော်ဂိုးပေါင်းအပေါ်တစ်မျိုးတည်းပဲရွေးချယ်ပါတယ်နောက်တစ်ပွဲက Nottingham Forest နဲ့ Farnham Barrow ပွဲစဉ်မှာဖြစ်ပါတယ်။ Asian Nottingham Forest ကရမတ်17မှတ်နဲ့အဆင့်16မှာရပ်တည်နေပြီးအဲ့ဒီ Farnham Barrow ဟာလည်းရမတ်15မှတ်နဲ့အဆင့်9မှာရပ်တည်နေတယ်။ Nottingham Forest အတွက်ဒီပွဲမှာအနိုင်ရခဲ့ရင်တောင်မှ Europa League တိုက်ရိုက်တက်ခွင့်မရတော့ပေမဲ့ Play-off ထဲဝင်ဖို့တေချာသွားပြီဖြစ်တယ်။တစ်ဖက်က Farnham Barrow ကဒီပွဲမှာအနိုင်ရရှိမှသာ Europa League ကိုတိုက်ရိုက်တက်ခွင့်ရမှာဖြစ်တယ်။ Asian Nottingham Forest က Europa League အင်ကွင်း3ပွဲမှာ2ပွဲနိုင်2ပွဲရှုံးကစားထားပြီးအင်ကွင်းတိုက်စစ်က9ဂိုးသွင်းထားပြီးခံစစ်က3ဂိုးပြန်ပေးထားရတယ်။အင်ကွင်း3ပွဲမှာတော့မီဂျီလန်ကို3ဂိုး2ဂိုးနဲ့ရှုံးနေထားခဲ့ပြီးပေါ်တိုကို2ဂိုးကိုမရှိမဲမိုကို3ဂိုးကိုမရှိနဲ့ဂိုးပြတ်အနိုင်ယူထားတယ်။ Nottingham Forest ဟာနောက်ဆုံးအင်ကွင်း2ပွဲသက် clean sheet ရထားတယ်။အခုဒီပွဲမှာ Asian Nottingham Forest ကတလုံး20နိုင်ပေါက်တယ်။ဒီပေါက်ကြီးနဲ့ဆိုရင် Nottingham Forest Europa League အင်ကွင်း2ပွဲသက်ကြီးအောင်ထားတာတွေ့ရတယ်။အခုဒီပွဲမှာရော Nottingham Forest ကြီးထက်ပြီးအောင်နိုင်မှာမလား။ကျွန်တော်ကတော့ဒီပွဲမှာအဲ့ဒီ Farnham Barrow ကိုကြိုက်တယ်။ Farnham Barrow body ကိုရွေးချယ်ပါတယ်။ Farnham Barrow ကို short တက်ထားလို့မရဘူး။အဝေးကွင်းမှာ Fina Paji ကိုတစ်ဖက်တစ်ဂိုးစီသေးကစားထားတယ်။ဆဲဘက်ကို3ဂိုး2ဂိုးဂျန်ကို2ဂိုးကိုမရှိနဲ့အနိုင်ကစားထားတယ်။ Europa League အဝေးကွင်း3ပွဲမှာ2ပွဲနိုင်2ပွဲသေးအဝေးကွင်းရှုံးပွဲမရှိကစားထားတဲ့ Farnham Barrow ဖြစ်တယ်။အဝေးကွင်းတိုက်စစ်ကလည်း9ဂိုးသွင်းထားပြီးခံစစ်က3ဂိုးပြန်ပေးထားရတယ်။ဂိုးပေါင်းသေးကိုကြည့်လိုက်တော့ဂိုးပေါင်းသေး3လုံး60နိုင်ပေါက်တယ်။ကျွန်တော်ဒီပွဲမှာဂိုးပေါင်းအောက်ကိုပါထပ်ပြီးရွေးချယ်ပါတယ်။ကျန်တဲ့ပွဲတွေကိုတော့ Telegram မှာပဲတင်ပေးမှာဖြစ်လို့ Telegram ကို join ထားဖို့လည်းအတိပေးခြင်းပါတယ်။ Telegram link ကို comment မှာချပေးထားပါတယ်။အဆုံးအထိနားထောင်ပေးကြတဲ့တူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ channel လေးကို like and subscribe မလုပ်ရသေးရင် like and subscribe လေးလုပ်ပြီးမေတ္တာရက်ခံအပ်ပါတယ်။မြန်မာပြည်အမြန်ဆုံးအေးချမ်းပါစေ။900တောင်သမီးများလည်းကျမ်းမာချမ်းသာကြပါစေ။အားလုံးအပေါင်းပြကြပါစေ။